ယနေ့သာသနာတော်နှစ်2550ပြည့်နှစ်လူတော်ဟာကောဇာသက္ကတိ1368ခုနှစ်တရင်ကျော်လာဇန်2ရက်နေ့ညမကွေးတိုင်းမကွေးမြို့နိုင်ငံတော်သံဃာမဟာနာယကဖွဲ့ဥက္ကဋ္ဌအဘိဓဇမဟာရတ္တဂုရုအဘိဓဇအကမဟာတ္တဓမ္မဇောတိကမကွေးဆရာတော်ကြီးဗတ္တန္တကုမာရဤဩဝါဒကိုခံယူ၍ဖွဲ့စည်းတည်ထောင်ထားသောမကွေးမြို့ကရုဏာရှင်များ나ရဲ့ကိုညီမှုအသင်ဤလေးနှစ်ပြည့်ဓမ္မပူဇာသဘင်ဝဲဓမ္မဒါနမတ္တိလူရှင်များဖြစ်ကြကုန်သောကွယ်လွန်သောဖိုးဘွားများနှင့်မိဘများကိုရည်စူး၍ဒုတိယဘုံမူကြီးဝင်း၌ဒေါ်ကြည်ကြည်မင်းနှင့်ညီမအမတ်ကြည်ကြည်ဆွေမမြင့်မြင့်ခိုင်မခိုင်ခိုင်သတ်ဖယားလန်ဩဘရဲ့မကွေးမျိုးကမတ္တိ၍ရည်လေးမြတ်နာမကြောက်လာရကုန်သောဓမ္မဆွေတော်မျိုးတော်များပေါင်းစုဆင်းရင်ကျင်းပပူဇော်အပ်သောဓမ္မသဘင်ဝင်ခေါ်ကြားအပ်သောအမွေခံထိုက်သူဖြစ်ပါစေအမိပေးသောတရားတော်ပရိသတ်ဘာတရားလဲအမွေခံထိုက်သူဖြစ်ပါစေတဲ့ဆုတောင်းပေးတာမဟုတ်ပါဘူးအာလုံးတို့မိသားစုအားလုံးတို့ဓမ္မဆွေတော်မျိုးတော်များအားလုံးအမွေခံထိုက်တဲ့သာသမီတွေဖြစ်အောင်လုပ်ကြပါလို့တိုက်တွန်းတာပါဟုတ်လားဒါကြောင့်တရားတော်ကိုမဟောကြားမိမနာကြားမိမှာတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွန်းတန်သဗ္ဗညုမြတ်စွာဘုရားကိုရုတ်သေးစွာရှိခိုးပူဇော်ကြရအောင်အားလုံးခင်တခဏညင်သက်စွာနေထိုင်၍လက်အုပ်လေးတွေချီမျက်လွှာလေးတွေချရုပ်ဘတ်ပူဇော်နေတဲ့ဗုဒ္ဓရှင်တော်များရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဦးဇင်းတို့ဖြည်းဖြည်းလေးလေးနဲ့အာယုံယူလို့ရအောင်ပူဇော်ပေးပါမယ်အင်းတို့ဝါအနန္တသာမပြေတင့်တယ်လပတော်မူပါပေသည်ဖယားအင်းတို့ဝအာနန္ဒသောဗံသောတာယောဤဖြူဝေထေဝင်ဝေနာမင်းကြီးတမယညီညူဝေကောင်းလာပါသောမျက်နာတော်အပြင်လေသောမူပါဝိထသော
ဟာတရားတဲ့နဲ့အမွေခံထိုက်သူဖြစ်ပါစေတဲ့ချမ်းသာသလိုထိုင်ပြီးတော့နားကြပါဟုတ်လားတင်ပလင်ကိုထိုင်ခြင်းလဲထိုင်အစဉ်ပြေသလိုထိုင်တယောက်နဲ့တယောက်အစဉ်ပြေသူ့ပေါင်ကိုပေါင်ပေါင်အလှဲကြနင်းထိုင်ဒီတဲ့အစဉ်ပြေသူ့ပေါင်ပေါင်အေကိုပေါင်ပေါင်အေပြီးတော့ထိုင် ကဲပြိဿယ်ပျော်ပါပါဟုတ်လားအာလုံးတို့ပြိဿယ်မရတရားလင်္ကာလေးကိုတံပြိုင်လိုက်စွာဒီလူအုပ်ကြီးနေတာဆိုလိုက်တော့တရားမင်းအောင်ကြသိမ်းထားလောက်ဟုတ်လားအာလုံးလိုက်စို့ပဲနော်ကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေ လူမြဝေ၍ဆောင်းလင်းမျိုးနွယ်ဝငါသွဲကျင့်ဖွယ်သားတို့သမီးတို့တာသံပြန်ဆိုမယ်ကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေ လူမြဝေ၍ဆောင်းလင်းမျိုးနွယ်ဝငါသွဲကျင့်ွယ်သားတို့သမီးတို့တာရမနေဘူးလားဘယ်ချိန်တည်းရရဘယ်ွယ်တည်းရရဘာမှမသိတဲ့အွယ်တည်းရရတာကျွတ်တို့ညာသူညာသာဖုန်ကြီးကြောင့်တော့နဲ့ကြီးလာတာဆိုတော့အကုန်လုံးသိတယ်ဟုတ်လား ဟိုကလေးလေးဘဝအကိုရေအမရေကြောင်းကပြန်လာရင်ဆိုပြနာတယ်ရနေတယ်ဒီလင်္ကာလေးဟာတို့ပြိဿအားလုံးရပြီးသားမဟုတ်ဘူးလားအားလုံးသောတို့ဓမ္မဆွေတော်မျိုးတော်တွေလည်းငယ်စဉ်တောင်ကြီးကလေးလေးဘဝတည်းကရလာခဲ့တယ်လို့ဟောဒီမဒီကနေ့ထောက်တာဝယ်ကြီးကင်ထားတဲ့ကိုတော်လည်းဟိုကလေးလေးကလည်းရလာတာပါပဲဒီတော့ပြိဿ ငငယ်လေးတဲ့ကယဉ်ဤထိတွေ့လာတဲ့လင်္ကာလေးဖြစ်တော့ဘာမှမဆန်းတယ်လို့ပဲမအောင်မေဘူးလားဦးဇင်းတို့လည်းတရားတွေခေါ်လိုက်မှဒီလင်္ကာကောင်းလိုက်တာလို့ဒီလင်္ကာဘသူရေးတာလဲလို့လေ့လာလိုက်တဲ့အချိန်ကြမှာဟာပေါ့ပေါ့သေးသေးမဟုတ်ပါလားဆိုပြီးတော့စာတွေပြန်ကြည့်ရတာဟုတ်လား ရှင်မင်းဒီအုပ်စိုးခဲ့တဲ့မင်းတို့မင်းတရားလက်ထတော်ကာလကလေးကသင်္ကသာစရောဘုရားကြီးကအာလုံသောလူငယ်လူကြီးလူရွယ်လူနဲ့အကုန်လုံးလိုက်နာနိုင်အောင်ဗုဒ္ဓရှင်တော်မြတ်ဟောကြားလိုက်တဲ့သုတ်တန်ကြီးတစ်ခုလုံးကိုခြုံမိငုံမိအောင်ရေးဆက်လိုက်တဲ့အခါကျတော့အဲ့ဒါကိုလူသားတိုင်းသိနေတာကသာသမီဟောတရား၅ပါးဟုတ်လား တကယ်တော့ပရိသတ်မြန်မာကဗျာမြန်မာစာလို့ထင်တော်လဲပဲဒီအချက်အားလုံးဟာမြတ်စွာဘုရားရဲ့တုတ်တန်တစ်ခုလုံးကိုသောဘုရားကြီးကယူပြီးတော့ဆက်ထားတာဒီတော့ဒီလင်္ကာဟာဖရာဟောလားမြန်မာစာကမြန်မာစကားလားဖရာဟောစကားဟုတ်လားဗုဒ္ဓရှင်တော်မြတ်ကိုရတော်ရှင်တို့တော်ထွက်လို့ဟောကြားခဲ့တဲ့တရားဒေသနာ သင်္ကသာသောဘုရားကြီးကလူသားတိုင်းအလုံးနားလည်အောင်ဆက်ဆိုခဲ့တဲ့အတွက်ကြောင့်မြန်မာစကားမြန်မာစာပေလို့မထင်လိုက်ပါနဲ့တဲ့ဒါဆိုရင်ဗုဒ္ဓရှင်တော်မြတ်ဘာကိုမိညင်တာလဲဟောဒီလောကကြီးရဲ့မှာသာသမီဖြစ်ကြတဲ့ပုဂ္ဂိုလ်တိုင်းအတွက်အမေတို့အဖေတို့ရဲ့နှုတ်ကမပြောထွက်လို့မပြောရလို့ပြောမထွက်ခဲ့တဲ့စကားဒီကို ရှင်တော်မြတ်ဘုရားကမိဘနှစ်ပါးရဲ့ကိုယ်စားရွှေနှုတ်တော်ထွက်လို့ဟောပေးထားတယ်တကယ်တော့ပရိသတ်မိဘဟိုတရားလည်းမဟုတ်ဘူးသာသမီဟိုတရားလည်းမဟုတ်ဘူးသာသမီတွေကိုကြည်ပြီးတော့အမေတို့အဖေတို့ရဲ့နှလုံးသားထဲကမျော်လင့်သွားတဲ့မျော်လင့်ချက်ဆိုရင်ပို့ပြီးတော့မှန်တယ်ဟုတ်လားနံပါတ်၄မိန်တော်မူလိုက်တဲ့ကျွေးမွေးမပြတ် ဒါကိုတို့ပရိသတ်ခိုင်မာတဲ့စကားလေးတခွန်းထည့်ပြောမယ်ဘတော်ဝါနောပရိသတိတဲ့ပါဠိတော်မှာဒီအတိုင်းသာအဲ့ဒီဘတော်ဝါနောပရိသတိဆိုတဲ့စကားလေးကိုသောဘုရားကြီးကကျွေးမွေးမပြတ်ဆိုပြီးတော့လေးလုံးနဲ့ပိုင်အောင်ဆက်ထားတာဟုတ်လား
ဟောနာကြောင့်ဘာသာခင်ဘုရားရှင်ကိုတော်မြတ်ရွှေနှုတ်တော်ကစတင်ပြီးတော့မိန့်လိုက်တယ်စကားဟေးမင်းတို့ကိုမွေးပေးလိုက်တယ်မင်းတို့ရဲ့မိဘနှစ်ပါးစီငယ်စဉ်တောင်ကြီးဘဝလည်းနှလုံးပတ်ခုံးနဲ့လက်နဲ့သင်ဝါဘတ်တော်ကစီနေနဲ့လူဖြစ်အောင်ကြွေးမွေးဆောင်ရှောက်လာတဲ့အရွယ်ကလေးကအမေရင်ဝင်ထဲမှာနှုတ်ကြိုတွေတောက်ဆိုးနေတဲ့သားငယ်သမီးငယ်ကလေးကိုကြည်ရင်နဲ့ မင်းတို့ရဲ့အမေမြေလုံးအိမ်မမျောလင်းချက်တည်းနဲ့အာရပါရရှင်မြူးနေခဲ့တယ်ဘယ်လိုများမျောလင်းချက်တည်းထားခဲ့တယ်လဲဆိုရင်ငါတို့ဒီလောကကြီးအလဲမှာအထီးကျန်တဲ့မိသားစုဘဝကလွန်မြောက်လို့လာခဲ့ပြီငါရင်ဝင်ထဲမှာဟောဒီမှာနှုတ်ကြိုတွေတောက်ဆိုးနေတဲ့ငါသားကြီးငါသမီးကြီးလောကကြီးအလဲငါတို့ရဲ့မိသားစုဘဝထဲမှာရောက်လို့လာခဲ့ပြီ ငါတို့ကအခုလိုချစ်ချစ်ခင်ခင်ရွရွရရမြဲမြဲနိုးနိုးနဲ့ပြုစုလုံကျွေးပေးနေသလိုပဲသင်္ခါရသဘောတရားအတိုင်းတနေ့နေ့တစ်ချိန်ချိန်မှာအိုမင်းရင်ရောလာမယ်ငါတို့ကလည်းတစ်ခါတစ်ခါမှတတိတွေမခိုင်ထမိန်မနိုင်ပစိုးမနိုင်ကျင်ငယ်မနိုင်ကျင်ကြီးမနိုင်ဖြစ်တဲ့ဘဝကိုရောက်ရအောင်မှာ အဲ့ဒီလိုအသက်တွေကြီးပြီးတော့တတိတွေမခိုင်ထမိန်မနိုင်ပစိုးမနိုင်ကျင်ငယ်မနိုင်ကျင်ကြီးမနိုင်ဘဝများရောက်ခဲ့မယ်ဆိုရင်ဘာမှအားငယ်စရာမလိုဘူးတဲ့ဟောဒီငါရင်ဝင်ထဲမှာနှုတ်ကြိုတွေအားရပါရတောက်ဆိုနေတယ်ငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုံကျွေးပေးမှာ နိုတိုင်နေတဲ့အမေမြင်နေမှလည်းမျောလင့်နေတယ်ဘိနာကအမေကိုအာပင်းနေတဲ့အဖေမျက်နာကလည်းပြုံပြုံကြီးနဲ့မျောလင့်ခဲ့ဘူးပါတယ်မြတ်စွာဘုရားကဒီစကားကိုမိန့်ညင်တာဟုတ်လားမင်းတို့ကိုငငယ်လေးတည်းကကွာတဲ့နှုတ်ကြိုတိုက်ကြွေးတဲ့ကမင်းအဖေနဲ့မင်းအမေကမျောလင့်သွားတယ်ငါတို့ကဟောဒီမှာရိုးရာပြုစုပင်နေတယ်လို့ငါတို့အသက်ကြီးရင်လေ ငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုံကျွေးပေးမှလို့နံပါတ်1မျောလင်းချက်အနေနဲ့မျောလင့်သွားတယ်တဲ့ပရိသတ်ရေမိဘနှစ်ပါးရဲ့ယင်တွေကမျောလင့်ချက်ကိုမိဘနှစ်ပါးကတော့မပြောရဲ့လို့မပြောထွက်ခဲ့ပေမဲ့မြတ်စွာဘုရားကရွှေနှုတ်တော်ထွက်လို့မိန့်ခဲ့ဘူးတဲ့ဒီတော့အားလုံးတို့သာသမီဖြစ်ကြတဲ့ ဦးဇင်းတို့အပါဝင်အားလုံးဓမ္မဆွေတော်မျိုးတော်ဒီအမေတို့အဖေတို့ကရင်ဝင်ထဲမှာနှုတ်တိုက်စဉ်ကာလကလေးကမျောလင်းခဲ့တဲ့ဒီမျောလင်းချက်ငါဒီအမေနဲ့အဖေအပေါ်မှာဘယ်လောက်များကြည်ခဲ့ပြီလဲတဲ့ကိုကိုကိုရေရေကြီးပြန်ပြီးတော့သုံးသက်ကြည်စမ်းမှာကြည်ပြီလားစဉ်းစားနော် အမေတို့ကဟောဒီရင်ဝင်ထဲမှာနှုတ်ကြိုတိုက်ကြွေးစဉ်ကာလကလေးကမျောလင့်သွားတာဒီသားကြီးဒီသမီးကြီးကြည်လာရင်ငါတို့ကလည်းအိုလာမှာငါတို့အိုလာရင်ငါတို့ကိုဟောဒီငါသားသမီးကပြန်ပြီးတော့လုံကျွေးဆောင်ရှောက်မှလို့မျောလင့်သွားတယ်အဲ့ဒီမျောလင့်ချက်ကိုဘုရားကမိန့်လိုက်တယ်ဒါဆိုရင်တို့တရားနာပရိသတ်ပေါင်းသူတော်ကောင်းနေအိမ်မှာရှိနေတဲ့မိဘနှစ်ပါး မရှိတော့တဲ့မိဘနှစ်ပါးရဲ့အပေါ်မှာငါဘလောက်တာဝန်ကြီးလိုက်တယ်လေကြွေးမွေးမပြတ်တောင်ငါဘလောက်များကြည်ပြွန်လိုက်တယ်လို့စဉ်းစားကြည့်စမ်းမှာမကြည်သေးရင်ဘာလို့ရမလဲကြည်အောင်ဆက်ရမယ်ကြည်သွားတယ်ဆိုတဲ့အဆင့်ကတော့ရောက်ဖို့လွယ်ပါမလားမလွယ်ဘူးပြိဿ တချို့သာသမီးလေးတွေရဲ့ဘဝမှာဝမ်းနေစရာကောင်းနေတဲ့စိတ်ဓာတ်တွေပေါ်နေကြတယ်အမေဟိုအဖေဟိုတွေတတိမခိုင်တော့ဟိုကျင်ငယ်ချင်းကြီးမနိုင်တော့ဘူးအေးမိမိရဲ့အိမ်ပေါ်မှာမိမိရဲ့မျက်စိရှိမှမြင်နေပေမဲ့နှာခေါင်းလေးတရှုံရှုံနဲ့မလို့ကျွေးမပြူစိုးတဲ့သာသမီးတွေမြောက်များစွာရှိမနေဘူးလားကြည့်လိုက်စမ်းပြိဿာ ဒီအချိန်ကြမှာတတိမခံလို့ကျင်ငယ်ချင်းကြီးမနိုင်တဲ့အမေတို့အဖေတို့ဘဝကကိုကမြင်ရတာကိုတော့ကပြိတဲ့အမေရင်ဝင်ထဲမှာပါချခဲ့တဲ့ဤဤတွေစုထားမယ်ဆိုရင်နေပါမလားမနေပါဘူးမိမိပေါက်ချခဲ့တဲ့ရှူရှူတွေများစုထားမယ်ဆိုရင်ခါလံဘုံတွေနဲ့တောင်တင်လို့ရမယ်ကဲ
အမေတို့အဖေတို့ရဲ့စိတ်ဓာတ်တွေကသာအမလေးဒီလောက်ညစ်ပတ်တဲ့ကလေးသွားဟဲဆိုပြီးတော့များပြစ်ခဲ့မယ်ဆိုရင်ပြစ်ခဲ့တဲ့နှလုံးသားများမိဘနှစ်ပါးရဲ့ရင်ထဲမှာရှိမယ်ဆိုရင်ကိုယ့်ဘဝဟာလူဖြစ်ပါမလားဘလောက်ပင်ဆိုပါစေဘလောက်ပင်တွေ့ပါစေကျင်ငယ်ကျင်ကြီးဘယ်နှချိန်မဲပါချသွန်ကြပါစေငါသားလေးကရှိစရာငါသမီးလေးကရှိစရာငါသားလေးကချစ်စရာငါသမီးလေးကချစ်စရာလို့ရင်ဝင်တဲ့ကသားသမီးလေးကိုပျော်စရာလေးအဖြစ်နဲ့တော့အမေတို့အဖေတို့ကယူရပြီးတော့ကြွေးမွေးပြီးခဲ့ရတာကိုယ်အလဲကြမှာအမေနဲ့အဖေကိုယွန်စရာဆိုပြီးနှာခေါင်းရှုပ်နေအဲ့ဒီသားသမီးအမွေခံထိုက်ပါမလားဒါဘုသူစကားလဲမင်းတို့မိဘနှစ်ပါးကမင်းတို့ကိုဟိုးငယ်ငယ်ကလေးတည်းကနှုတ်တိုက်ကလေးကမွေးပွားကလေးကမျောလင်းခဲ့တယ်ဒီမျောလင်းခြင်းမင်းတို့ကြည်အောင်မဆိုင်ရင်မင်းတို့ဒီအမွေခံထိုက်တဲ့သာသမီမဖြစ်နိုင်ပါဘူးတဲ့ပရိသတ်ရေအဲ့ဒီအထဲမှာကိုယ်ဘယ်ဘက်မှာပါမလဲအာလုံးတို့ပရိသတ်ဒီအမွေခံထိုက်တဲ့သာသမီဖြစ်ချင်သလားမထိုက်တဲ့သာသမီဖြစ်ချင်သလားကဲအမွေခံထိုက်တဲ့သာသမီကတော့လူတိုင်းမဖြစ်ချင်ဘူးလားဖြစ်ချင်တယ်အမွေခံထိုက်ပါလေထိုက်ချင်ပါလေဆိုတဲ့ကိုယ့်ရဲ့လူရဲ့လေးလေးပြန်သုံးသက်ကြည့်ပါအောင်အမေနဲ့အဖေကိုဥဖျားဖျားဓမင်းပုပ်ပုံဟင်ပူမူလေးကောင်းကောင်းလေးနဲ့ဘယ်နှခါများလှုပ်ကြွေးပြီးပြီလဲကိုရတဲ့လက်ကလေးနဲ့ကိုရတဲ့ငွေကြီးလေးတွေနဲ့မိဘနှစ်ပါးအတွက်ဆေးဝါးကောင်းကောင်းလေးတွေဓာတ်စာကောင်းကောင်းလေးတွေနဲ့ဘယ်နှကြိမ်များတတိတရားနဲ့ခရော့ပြီးပြီလဲခြေစုပ်လက်နဲ့ဆိုတာအသာထားအောင်နော်ကျွတ်တို့တောသူတောင်သားလူရန်စားတွေရဲ့အသိဉာဏ်တွေထဲမှာတိပြီးတော့မလုံဖြစ်တာတွေအများကြီးပဲဟုတ်တယ်မို့လားကိုမကလေးနှစ်ယောက်တော့ဟောဒီရင်ခွင်ထဲမှာလဲခြင်ထားပြီးလက်မှာလဲတယောက်ဆွဲထားပြီးဆိုရင်တောင်ဝန်ကြီးတော်တော်ကြီးတွေထင်ပြီးတော့အမေနဲ့အဖေရဲ့အိမ်ကိုတော့မှမရောက်တဲ့သာသမီတွေမြောင်များစွာမရှိဘူးလားမလုံရဘူးနော်အမွေခံထိုက်ပါမလားဤတော်အလုံးသောဒုဒကရမပေါင်းသူတော်ကောင်းနေခိုးတော့ကမသိရသော၎င်းတတိမမူမီရသော၎င်းဖရာအမိန်စကားကိုမသိတဲ့အတွေ့အကြောင်းသော၎င်းအမှုမဲအမှန်ပဲနဲ့နေနေခဲ့ကြပါလိမ့်မယ်ဒီကနေ့တည်သွားတဲ့အချိန်မှာပြင်လိုက်ပြီးဆိုရင်တော့သူတော်ကောင်းစည်ရင်တဲ့မှာတော့ကြံအုံးမှာပါသိရင်မသိရင်တိပြီးတော့မပြင်သူရုံမှာပို့ဆိုးသွားတယ်ဟုတ်တယ်မို့လားဒါကြောင့်မိမိတို့ရဲ့မိဘနှစ်ပါးသက်ရှိထင်ရှားရှိသေးတယ်ဆိုရင်တတ်နိုင်အောင်ကြိုးစားပြီးတော့ကျွေးမွေးပါတတ်နိုင်အောင်ကြိုးစားပြီးတော့ပြုစုလုပ်ကျွေးပါမိဘနှစ်ပါးရဲ့အပေါ်မှာမိမိတို့ရဲ့ယူရပေးလိုက်တဲ့ထမင်းပူပူဟင်းပူပူလေးနဲ့ခြာကျွေးလိုက်စမ်းပါမိမိတို့ရဲ့တိတက်တဲ့အသည့်လိမ်မာလေးတွေနဲ့အမေတို့အဖေတို့ရဲ့နှလုံးသားကိုအေးချမ်းစေလိုက်စမ်းပါဟုတ်လားကြွေးမွေးမပြတ်ဆိုတာအဲ့ဒါပဲငါတို့ကကြွေးမွေးခဲ့သလိုပဲတဲ့ငါသားကြီးငါသမီးကြီးကြည့်ရင်လည်းငါတို့အားငယ်စရာမလိုတော့ဘူးပြုစုစောင့်ရှောက်မဲ့သူလောကကြီးမှာရလာပြီဆိုပြီးမျှော်လင့်ထားတယ်ဟုတ်လားတချို့သာသမီလေးတွေပြောတာရှိသေးတယ်ကိုရောတဲ့ကို့မှလည်းသာသမီနဲ့လူမွေးစည်းဝါးကနေတက်နိုင်တဲ့လောက်တော့ကြွေးတာပဲတဲ့ဘယ်အချိန်တိုင်းတော့လှုပ်ပေးနိုင်မလဲတဲ့ကဲအဲ့ဒါမျိုးရောမကြဘူးလားစဉ်းစားကြည့်စမ်းကျုပ်တို့ခမားတို့အမေရိကကျုပ်တို့ကိုတက်နိုင်တဲ့လောက်ရွေးပြီးမွေးလာတာဟုတ်ရဲ့လားအာအာရရရှိလို့မွေးလာတာဟုတ်ရဲ့လားတက်နိုင်အောင်ကြိုးစားပြီးတော့မွေးလာတာမိုးဘလောက်ခေါင်ခေါင်သီးနှံနေဘလောက်ပဲမရပါစေအမေရင်ဝင်တဲ့ကမွေးလာမဲ့ကိုဝန်လေးကိုတော့အမေကယူရလို့ပြီးနေတာပါပဲကို့အလဲကြမှာတတ်နိုင်သလောက်တော့လှုပ်ကြွေးတာပဲဆိုတော့ကို့ပါဇက်ကထွက်တဲ့စကားကြီးကအရန်အောက်တန်းကြမနေဘူးလားမပြောပါနဲ့ပြောလည်းမပြောပါနဲ့အဲ့ဒီစိတ်ဓာတ်တွေလည်းမရှိပါနဲ့အမေနဲ့အဖေကိုယူရလိုက်စမ်းမှပြုစုလိုက်စမ်းမှလှုပ်ကြွေးလိုက်စမ်းမှအဲ့ဒါဆိုရင်မိဘနှစ်ပါးရဲ့နှလုံးသားမှလည်းငြိမ်းချမ်းလေးမယ်ကိုယ့်ရဲ့ဘဝမှလည်းဖရာသာတို့ခေါ်ခံရတဲ့ပုဂ္ဂိုလ်ဖြစ်သွားလိမ့်မယ်ဒီဘဝမှလည်းជីវတို့တက်လိမ့်မယ်ဘဝသန္တရာမှလည်းအစင်းမြင့်တဲ့သူကတိဘဝကိုရောက်ရလိမ့်မယ်အကောင်းကြီးဖြစ်လာမှာပါဟုတ်လား
ဒီတော့နံပါတ်1အမွေခံထိုက်ဖို့ဆိုရင်မိဘကိုဘာလုပ်ရမလဲပြုစုလုပ်ကြွေးရမယ်ဒါဆိုရင်နံပါတ်2အပိုက်ကဘာလဲလဲဆောင်ရွက်စီမံနဲ့ဟောရင်ကားတို့ရဲ့ရေဝင်နေမှာနှုတ်ကြိုရင်တောက်စုံနေတဲ့ငါသားငါသမီးကြီးတပြေးတပြေးနဲ့လူလုံးလူပန်းကြီးကြီးလာမှာဘဝမှာပညာရေးနယ်ပယ်စည်းဝါးရေးနယ်ပယ်တွေကူးဝင်လာတဲ့အခါရောက်ရင်ငါတို့လုံနေတယ်ငါတို့ရဲ့လူမှုရေးတာဝန်နေစည်းဝါးရေးတာဝန်နေပညာရေးတာဝန်နေဘာသာရေးတာဝန်နေကိုပခုံးပြောင်းပြီးတော့ငါတို့ကိုကူညီစောင့်ရှောက်ပေးမှာလို့မိဘနှစ်ပါးရဲ့ယင်တဲ့ကနံပါတ်1ညှော်လင်းချက်ပေါ်လာပြန်ပြီတဲ့ဟုတ်လားမင်းတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုဒုတိယညှော်လင်းချက်နဲ့ညှော်လင်းသွားပြန်နေဖယားမိန်တော်မူလိုက်တယ်အဲ့ဒါပါလေဆိုရင်မင်းတို့အသက်ကြီးလာရင်လူလားမြောက်လာရင်သူတို့မလုံနိုင်တဲ့လူမှုရေးစီးပွားရေးပညာရေးဘာသာရေးတောင်းနေကိုမင်းတို့ကသူတို့ကိုစားပခုံးပြောင်းပြီးတော့ဆောင်ရွက်ပေးမှလို့မျှော်လင့်ထားတယ်အေးအမေတို့အဖေတို့မျှော်လင့်လိုက်တယ်အဲ့ဒီမျှော်လင့်ချက်နံပါတ်2ကိုရောမင်းတို့ဘလောက်ဖြည့်ပြီးကြပြီလဲဘုရားကမေးလိုက်ဒုပရိသတ်ဘလို့ပြန်ဖြေမလဲအေးပြန်မဖြေအောင်လို့မှားလိုက်လားဖြေစရာစကားမရှိဘူးမို့လားစဉ်းစားနော်ပရိသတ်ဟောရီတဲမှာဝန်ထမ်းတွေရဲ့သာသမီတွေပါမယ်ဟောရီတဲမှာလယ်သမားတွေရဲ့သာသမီတွေပါမယ်ဟောရီတဲမှာဂုံသေးတွေရဲ့သာသမီတွေပါမယ်မပါဘူးလားအင်းကအဖေတရွေးကြီးထမ်းပြီးတော့60ကျော်အရွယ်အထိလှုပ်ကြွေးကြတာမြင်နေရအောင်မယ်အင်းကအဖေအစိုးရကပင်စင်ယူပြီးတော့မှရက်သေးရွာတယ်ရှောက်ပြီးတော့ရှာရတာတွေ့ရအောင်မယ်မတွေ့ရဘူးလားစဉ်းစားကြည့်စမ်းပြောနေတာကထေရဝါဒဗုဒ္ဓဘာသာဗုဒ္ဓရဲ့အစုံအမကိုထေရဝါဒနန်းစဉ်အတိုင်းခံယူနေတဲ့နိုင်ငံကြီးလည်းပြောရဲ့ကဲပရိသတ်ဒီမြန်မာနိုင်ငံကနေအင်တာနက်ရှင်နယ်တခုတစ်ကမ္ဘာလုံးကိုပတ်ကြည့်လိုက်စမ်းဝန်ထမ်းတယောက်ဟာအသက်ဘယ်လောက်မှပင်စင်ပြီးလဲ60မြန်မာနိုင်ငံတနိုင်ငံနဲ့ဟုတ်ရဲ့လားနိုင်ငံတကာမှာဒီအတိုင်းပဲဒီတော့ပရိသတ်ဝန်ထမ်းတယောက်ဟာအသက်60မှာပင်စင်ယူရတယ်တဲ့ဘာကြောင့်ပင်စင်ယူရတာလဲဟောဗျာမကွေးမျိုးလောက်လှတာမရှိပါဘူးပြုံးမပြပါနဲ့ပြောပြရင်တော်ပါပြီဟမ်ပရိသတ်မျက်စိတွေမုံလာပြီနားတွေထိုင်လာပြီခါးတွေကိုင်းလာပြီလက်တွေမတန်တော့ဘူးအရင်စကားနဲ့ရှင်းအောင်ပြောရင်ဟေးမင်းမျက်စိမုံပြီနားထိုင်ပြီခါးကိုင်းပြီမင်းလက်တွေတုံနေပြီမင်းမလုံလောက်တော့ကွာအိမ်ပြန်ပင်စင်ယူလိုက်တော့လို့ပြောတာနဲ့မတူဘူးလားတတိတွေကလည်းမေးလျော့လာပြီခန္ဓာကိုယ်ကြီးကလည်းမသာစွမ်းတော့ဘူးခေါင်းပေါ်ကိုကြည့်လိုက်ပြန်တော့လေသဘင်တွေကဖြူနေပြီဒါကြောင့်မင်းပင်စင်ယူတော့တဲ့ဟုတ်လားအဲ့တော့60ပြည့်ရင်ပင်စင်ပေးတာကတော့နိုင်ငံတကာရဲ့စီကံဖြစ်တဲ့အတွက်ကိုယ့်အိမ်ကအဖေဝန်ထမ်းဆိုရင်အသက်ဘယ်လောက်မှပင်စင်ရမှာ60နော်ဒါဆိုရင်အသက်60ရွယ်မှာတတိတွေချွတ်ချော်လာပြီခါးတွေကိုင်းလာပြီနားတွေထိုင်လာပြီဆန်တွေဖြူလာပြီမျက်လုံးတွေကမုန်လာပြီလက်ချေတွေမတန်တော့တဲ့အတွက်ကြောင့်ပင်စင်ပြေးလိုက်ပါပြီတဲ့နိုင်ငံတော်ကတော့ပင်စင်ပြေးလိုက်ပါပြီအိမ်ပေါ်ရောက်လာတဲ့ကိုအဖေနဲ့ကိုအမေသားသမီးတွေကပင်စင်ပြေးပြီးပြီလားစဉ်းစားနော်အဖိုးကြီးတွေအဖွားကြီးတွေ60ဆိုတဲ့အရွယ်ဟာကံကောင်းထောင်းမှလို့နေရမှာမှနောက်ထပ်10နှစ်15နှစ်60အထိဒီသားသမီးတွေစားဖို့ရှာခဲ့ရတယ်နေဖို့ရှာခဲ့ရတယ်ပညာသင်ပေးဖို့ရှာခဲ့ရတယ်မစွန်တဲ့ကောင်လေးတွေကောင်မလေးဆိုရင်ကျင်ရအောင်မှရှာမပေးရဘူးလားမင်းအဲ့ဒီတော့မိဘက60အထိဒီတာဝန်တွေကိုအဆက်ဆက်အဆက်ဆက်ယူလာခဲ့ပါလျက်နဲ့60ပြည့်လို့နိုင်ငံတော်ကပင်စင်ရတဲ့အဖေကပင်စင်ဆောင်လေးကင်ပြီးတော့နေပူကျဲကျဲမိုးရွာထဲမှာပင်စင်ထုတ်နေရသေးတယ်ဆိုရင်အဲ့ဒီသာသမီတွေရှက်စရာမကောင်းဘူးလားဝန်ထမ်းသာသမီဆိုရင်လည်း60ပြည့်သွားတဲ့အဖေကိုပင်စင်ပြေးပြေးပြီးလာလို့စဉ်းစားကြည့်စမ်းမှာလယ်သမားသာသမီကုံတဲ့သာသမီဆိုရင်ရော60ပြည့်သွားတဲ့အဖေတို့တန်ဆွမ်းသေးရဲ့လားတန်ဆွမ်းသေးရဲ့လားမတန်စွမ်းတော့တဲ့ဒီအဖေနဲ့အမေကိုပင်စင်ဘာလို့မပေးနိုင်ရတာလဲ။ဝမ်းနဲ့စရာမကောင်းဘူးလား။
နိုင်ငံတော်ကပင်စင်ပေးလိုက်ပြီးတော့ပင်စင်စာအုပ်လေးခေါင်အောင်မှထိုးထားရင်းနဲ့အင်းကမွေးလာတဲ့သာသမီကတဆင်မွေးလာတဲ့မြေကလေးကိုလက်ကဆွဲကြောင်းလွယ်အကြီးကိုတစ်ဖက်ကလွယ်ထမင်းကြိုက်ကိုင်းရိုင်းတိုင်းတိုင်းနဲ့ကြောင်ကျိုးကြောင်းပိုးလှုပ်ရတဲ့အဖိုးကြီးအဖွားကြီးတွေလည်းမြောင်များစွာရှိဘူးလားကဲပရိသတ်စဉ်းစားကြည့်စမ်း နိုင်ငံတော်ကတော့ပင်စင်ပေးလိုက်တာသာသမီပင်စင်မပေးလို့ဘဝမှာမချမ်းသာသေးတဲ့မိဘနှစ်ပါးရဲ့ဘဝတွေညင်ရတာမရှိဘူးလားကဲအဲ့ဒီသာသမီတွေအမွေခံထိုက်ပါမလားစဉ်းစားတော့ဖရာမိတ်နဲ့စကားဟုတ်လားအမွေခံမထိုက်ဘူးဆိုမှတော့သွားပြီအဲ့ဒီသာသမီနတ်ပြည်တွေနိဗ္ဗာန်တွေဆူတောင်းမနေနဲ့ဘယ်သွားမလဲဒီကိုပြောတဲ့နေရာကိုသွားကြဘူးဟုတ်လား စင်္သာနော်နိုင်ငံတော်ကလည်း60ပြည့်လို့ပင်စင်ပြည့်လိုက်ပါပြီဝန်ထမ်းဘဝမှာ60ပြည့်လာသလိုပဲကုန်းတဲ့ဘဝမှာလေသမားဘဝမှာ60ပြည့်လာရင်အတူတူပါပဲမျက်စိတွေမုံနာတွေထိုင်ခါးတွေကိုင်းလာတဲ့ဒီအဖိုးကြီးဒီအဖွားကြီးတွေကိုအင်္ဂါသာသမီတွေကမြည်ထိန်ခိုင်းမြန်ပြီ 60ရွယ်သမင်ဖြူကမှဒေါင်းတော်တင်တင်တီးနေတဲ့မင်္ဂလာပွဲကိုလည်းလွတ်ပြန်ပြီမသွားရဘူးလားအဲသာသမီတွေမအားတော့အဖိုးကြီးပွားကြီးတွေလူမှုရေးပြတ်မှာဆိုလို့ဆိုဖိတ်စာလေးကန်တုံချီတုံချီနဲ့ဟိုးဒေါင်းတော်တင်တင်ကြားတယ်လေသွားပြီးတော့မင်္ဂလာဆောင်မလိုက်ရဘူးလားခင်ပရိသတ်ရှက်စရာမကောင်းဘူးလား60အထိလှုပ်ကြွေးလာပြီပဲတော်ပါတော့အနာပေးလိုက်ပါတော့ဟုတ်လား အဖေတို့အမေတို့ရဲ့ယင်ထဲမှာတော့မိမိကိုငွေကင်စားရွေးတဲ့ကမျောလင့်လာတဲ့အခါအဲ့လိုများလုံနေရရင်သာသမီညိုညင်မှာဆိုးလို့လှုပ်ပေးနေရပေမဲ့အဖေနဲ့အမေရဲ့ယင်ထဲကတောကအပူဟာငြိမ့်မှမလားအောင်မလီကွာငါတို့မွေးအောင်လဲကြိုးစားကြရလဲကြွေးအောင်လဲကြိုးစားကြရလဲပညာလဲသင်ကြရလဲသာသမီရကြီးရရတော့မှငါတို့ကိုဒီတိုင်းပဲခိုင်းလို့ကောင်းတော့နဲ့ယင်ထဲမှာတော့တောကရာသီပါပဲယင်ထဲကတောကတွေဟာငြိမ့်မှမလားဒီတော
ဒီလိုပဲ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 
ဒီကနေ့ကစနောင်မနက်ဘက်ကစပြီးတော့ငါသည်အင်္ဂါ ငါစားပြီးတော့ငါသည်အင်္ဂါငါအဖေးနဲ့ငါအမေကိုပင်စင်ပြီးတော့မယ်ကလေးမထိုင်းကလေးထိမခိုင်းတော့ဘူးဟိုနာဒီနာမခိုင်းတော့ဘူးအိမ်ဆောင်မခိုင်းတော့ဘူးတရားပွဲပဲသွားခိုင်းတော့မယ်လို့လမ်းကြောင်းပြောင်းလိုက်ရင်အချိန်မမီဘူးလားကဲဒါဆိုရင်ပြည့်တဲ့ဘယ်နှချက်ပြီးသွားပြီလဲနှစ်ချက်သာပြီးတယ်နာယူဝရှိနေ ကျွေးမွေးမပြဆောင်ရွက်စီမံမွေခံထိုက်စေပြိဿဆိုကြည်စမ်းပါတယ်လေမွေခံထိုက်စေဟဲ့စကလုံးလေးမလောက်ဘူးလားကျုပ်ကဆရာတော်ကြီးအုံနောက်ဖောက်စားတာဒီစကလုံးယူပြီးမှမွေခံထိုက်သူဖြစ်ပါစေဆိုနည်းနည်းပြောင်းလိုက်တာဟုတ်လားမွေခံထိုက်စေတဲ့နော်ပြိဿစကလုံးလှတယ် မိဘနဘာကမိမိကိုနှိုးယွတိုင်ကျွေးတဲ့အရွယ်ဆုံးငါတတ္တိယမျော်လင့်သွားတဲ့မျော်လင့်ချက်ကငါတို့သည်ဟောဒီလောကကြီးရဲ့မှာစီးပွားတွေပညာတွေရှာရင်းနဲ့တပြည့်တည်းတပြည့်နဲ့သေဆုံးသွားကြပါငါတို့သေဆုံးသွားမယ်ဆိုရင်ဘာမှပူဇော်ရမလိုတော့ဘူးဟောဒီလောကကြီးထဲမှာလောကုတ္တရာနေပင်မှာထားခဲ့တဲ့လောကုတ္တရာအမွေတွေရှိတယ် လောကီနေမမှာထားခဲ့တဲ့အိုးအိမ်ချမ်းမြေတိုက်တာရွှင်ငွေတွေကြံခဲ့လိမ့်မယ်ဟောဒီကြံခဲ့တဲ့လောကီလောကုတ္တရာအမွေကောင်းတွေကိုဖြင့်ဟောဒီငါသားတွေငါသမီးတွေကဆက်ပြီးတော့အမွေခံကြမှာငါတို့အမွေတွေကိုလည်းအမွေခံမဲ့သားသမီးတွေရပြီ
ီးဆိုပြီးတော့ကိုယ့်ကိုနှုတ်တိုက်နေရင်လည်းအမေတို့အဖေတို့ကပျော်လာခဲ့တာဟုတ်လားပြီးတော့သားသမီးတွေရဲ့ဘဝဟာဟာမကြဘူးလားအမေဖေသေးတော့အမွေတွေဘယ်သူရလဲသားသမီးတွေရလားသိကြလားအမေနဲ့အဖေသိရင်သားသမီးတွေအမွေကထိုက်တယ်ဆိုပြီးတော့အမွေတွေယူလိုက်ကြတာပရိသတ်ရဲ့ပြေးအပြေးကြောင့်ခွဲလို့မပြီးဘူးဆိုရင်ယုံအောင်တက်ပြီးတော့အမွေကထိုက်တာယုံတက်ပြီးတော့အမွေတွေမခွဲကြဘူးလားအမွေကထိုက်လိုက်တဲ့သားသမီးတွေအမေနဲ့အဖေအသက်ထင်ရှားရှိစဉ်ကာလတုန်းကတော့ခိုးသားကိုပို့ပြီးတော့မျက်နှာလိုက်တဲ့ဒီသမီးအငယ်ကြတော့ပို့ပြီးတော့ဦးစားပေးတယ်ဆိုပြီးတော့စိတ်ကောက်သလိုစိတ်ဆိုးသလိုနဲ့အမေနဲ့အဖေရဲ့အိမ်ကိုမလာအမေနဲ့အဖေသေးပြီဆိုတဲ့အခါရက်ကွက်ကကတီအောင်သားသမီးအရင်မှန်တီအောင်ငိုရတာလဲပင်မှန်းကြပါလေဒီလိုသားသမီးတွေရောမရှိဘူးလားအောင်ဖို့ကောင်းတယ်အမေနဲ့အဖေအသက်တင်ကြရှိတယ်ကတော့အမေတို့ကသူ့ကြတော့ပူပြီးတယ်ကျွန်တော်ကြတော့လုံမပေးဘူးဆိုစိတ်ဆိုးမလားသေတဲ့အခါကျအဲ့ဒီလူလူကအချိန်ငိုတာဘာဖြစ်လို့လဲအမွေစင်းနဲ့မှမပါမှကြောက်လို့ဟုတ်လားဒီတော့ပြိဿအမွေခံထိုက်ပါတယ်ဆိုပြီးတော့လောကဥပဒေကရောမပေးထားဘူးလားလောကဥပဒေကပေးလို့စားလိုက်ပြီမယ်ပြိဿအမွေကိုတခင်မထိုက်တဲ့သာသမီဟာခံစားတိုင်းကြောက်เสียမကောင်းဘူးလားဒါဆိုရင်အာလုံးသောဒုတိယနာပရိသတ်ပေါင်းသူတော်ကောင်းတွေဟောဒီမကွေးတိုင်းရဲ့မကွေးမြို့နယ်မှာအမွေခံထိုက်တဲ့သာသမီတွေထဲမှာဖဲမွေတွေဘလောက်ခံခံနဲ့အမေတို့အဖေတို့လက်ထက်တုံးကဖယားတကာကျောင်းတကာတွေဖြစ်သွားတဲ့မိဘတွေမြောင်များစွာမရှိဘူးလားဇယက်တကာလမ်းတကာဂူကျောင်းတကာဖြစ်သွားတဲ့မိဘတွေမရှိဘူးလားကဲပရိသတ်နောက်တစ်ခုမေးမယ်နော်ဟောဒီမှာစင်းလေးရွှေလေးငွေလေးတိုက်တေကားရကြတော့လူရဲ့ပြီးတော့ငါတို့လည်းဆိုင်တယ်ငါလည်းပိုင်နေလို့ခွေနေလိုက်တဲ့သာသမီတွေအဖေတို့အမေတို့လူခဲ့တဲ့ဇယက်တစောင်းခုချောင်းနေကြတော့ဟေ့ဒါကတို့အမေလူခဲ့တဲ့ဇယက်ဒီဇယက်ကိုငါတို့အမြဲတမ်းမပြတ်အောင်ထိန်းသိမ်းစောင့်ရှောက်လူမယ်ဘယ်သူမှမကတ်နဲ့ဆိုပြီးတော့များအဲ့ဒီကောင်းမှုအလှူတွေကြတော့အမွေကိုလူခွဲတာကြားဘူးလားဟွန်းတချို့ဘုန်းကြီးတွေကအပြောကောင်းတယ်တကားလေးတွေလာအောင်ဒါမင်းတို့မိဘတွေလူခဲ့တဲ့ဇယက်ကွာအခုပြိုကျတော့မယ်ငါလည်းပြင်ကောင်းမလားစဉ်းစားမင်းတို့မိဘအမွေဆိုတာခံယူတိုက်တယ်ကွာပြင်ညဆိုတော့မသိကြအောင်ဆောင်းသွားတဲ့သားသမီးတွေမရှိဘူးလားဟောကဲဝမ်းနေစရာမကောင်းဘူးလားအဲ့ဒီအကြောင်းများတွေ့ရင်လေကျုပ်ကအမြဲတမ်းဝမ်းနေတယ်ဘာဖြစ်လို့လဲသိလားကျုပ်ဖြစ်ပုံဟုတ်လားဖြစ်ပုံလေးပြောပြမလို့နိုင်ငံခြားမသွားခင်ကပတ်စံလေးစုထားတာ38000ရအဲ့တော့ကျွတ်တို့သွားတဲ့ချင်းဒေါ်လာ1ဒေါ်လာမှ220ပဲရှိတာမလီ2သိန်းကျော်ရရင်ဒေါ်လာ1000ရရင်ငါသွားလို့ရတယ်ဆိုစုထားတာအဲ့ဒါဆရာတော်ကြီးကမောင်ကောင်းကြီးရဲ့အင်းနဲ့ရိတ်သားလေးဖွင့်ရအောင်ကွာတဲ့ဟာဆရာတော်ရိတ်သားဖွင့်ရင်ကျောင်းကကျင်းတယ်လို့တပိတော့ကျောင်းနည်းနည်းချက်မှရမယ်လို့ချက်ပေါ့ကွာတဲ့ဆရာတော်ဒီအလူရှင်တွေကအခုရှိသေးလားဟာလူကြီးတွေတော့မရှိတော့ကွာသူသားသမီး9ယောက်ကတထည်သေးကွာတဲ့မင်းတို့လုံလိုက်နဲ့လုံပြီသူတို့ခေါ်လိုက်ရင်လူမှာပေါ့ကွာတဲ့ဟာဒါဆိုရင်တော့ချမယ်ကောခွင်မဲပေါ့ငါမပြည့်တဲ့2,000လေးပြည့်ရင်လည်းပြည့်သွားမယ်ပေါ့လေဟုတ်လားရှိတာလေးရင်းထည့်လိုက်အောင်မယ်ဆိုဟုတ်လားကြောင်ဖြိုးဖြက်ချထည့်လိုက်တာချပြီးတော့တကားလေးအញ្ញံဆောက်တခန်းချက်ပြီးတော့အញ្ញံဆောက်ပြီးတော့ကောင်းမှုရှင်လေးအရင်တိုင်းပြန်တက်ဆေးတောင်းထုတ်ထားလိုက်သေးတယ်ကဲဆရာတော်ဘုန်းကြီးတကား9ယောက်ဖိတ်လိုက်တော့မနှက်ဖန်မွေးငါချက်ခိုင်းထားမယ်မွေးငါလေးချက်ခိုင်းထားပြီးတော့ကြောင်ကနေဆောက်ကဲတကားကြီးတို့လာကြခမရတို့အလှရဲ့အကြောင်းရင်းရောသိပြီလားမသိဘူးဗျာဆရာတော်ကြီးခေါ်လို့လားအေးဒီမှာဒါခမရတို့မိဘတွေလို့ပြောတယ်ဟာဟုတ်တယ်ဗျာဒီလိုလိုမိဘတွေလူခဲ့တာအဲ့ချိန်ကြီးတော့အတက်တရောဝမ်းသာနေတာဟုတ်လားဟုတ်ပြီဒီနေရာလေးကိုကျွတ်တို့ရိတ်တာဖွင့်မှာမို့လို့ယောဂီတွေတရားထိုင်ဖို့နေရာကျင်းလို့အခုတခန်းချက်လိုက်တာတခါကြီးအစာဆုံးဟိုအောင်ဒီအောင်ပေါင်းလိုက်3သိန်းတော့ကုန်တယ်အဲ့တော့သားသမီးဆိုတော့မိဘအမွေခံထိုက်တော့ခံရတာပေါ့ဗျာလို့ခမရတို့သားသမီးတွေလှူလို့ရအောင်လို့ကျုပ်ကပြောပြတာလို့အဲ့ဒါလေးခေါ်ပြောတာဆိုတော့လေတယောက်နဲ့တယောက်မျက်စပြင်းပြီးတော့မလှုပ်တော့အော်ကွာ။အော်ဒီလူတွေစိတ်နေရှူတွေတွဲလဲတွဲလဲနဲ့တလောက်လာကြ။အေးစစ်စစ်ပါလို့ကံကောင်းလို့များ3သိန်းကျော်လို့ရင်ငါမြတ်အောင်ပါဟုတ်လား။ပြီးလဲပြီးရောပြန်လဲပြန်ကန်ပြီးရောဘုံဘုံရေတပြည့်တို့ပြန်တော့မယ်နော်တဲ့။ဝမ်းသာတယ်ဘုံဘုံရေတာဓုခေါ်တယ်ဘုံဘုံနဲ့ဒီရောနောက်ဘွားကြတော့ရေဆက်ဆုံးမှာပေါ့ဆိုတော့ဟောဗျာတာဓုတလုံးမယ်ရေဟဲ့ငါဒီတိုင်းသွားပါဟာဟာလား။ပြိတ္တိုင်စဉ်းစားကြည့်ကျုံပါလေ။အကြံကောင်းရင်တစ်ချက်လုံးအောင်းမိလိုက်တာ3သိန်းတော့သူများကြီးက3သိန်းကျော်ကျွေးတင်လိုက်သေးတယ်ဟုတ်လား။အဲ့ဒီသားသမီးမျိုးနဲ့တွေ့ပြီဆိုတော့ဘုန်းကြီးတော်မှမရဘူးရှုံးတာပဲဟုတ်လားအဲ့တော့ပြိဿအဲ့ဒီလိုသားသမီးတွေအများကြီးလောကမှာမရှိဘူးလား
ရှိတယ်ဟုတ်လားမိဘရဲ့အမွေကိုလောကီစည်းစိမ်တွေကြတော့အပြိုင်ခွဲအပိုင်ယူခဲ့ပြီးတော့အမေတို့ဘေတို့ရဲ့စည်းစိမ်နဲ့ချမ်းသာလာတဲ့ဘဝကြီးကိုမေ့ပြီးတော့အမေတို့ဘေတို့ဆောက်ခဲ့တဲ့ကြောင်းဇရက်ဖယားဒါလေးတွေတော့ပြန်ပြင်ဖို့အထိသဒ္ဓါမရှိတော့ဘူးဆိုရင်အဲ့ဒီသာသမီအမွေခံထိုက်ပါမလား ပရိသတ်ရင်လူသားမဘဝကိုမစိုးပါနဲ့ယဟန်တပါးရဲ့ဘဝကိုနည်းနည်းလေးအာယုံပြုကြည့်ပါယဟန်နေမှာပရိသတ်ကြီးကိုယ်တိုင်စီးပွားရှာပြီးတော့လှုပ်ရှားလို့ရရဲ့လားဘသူတွေပေးတာစားရတယ်တခါတခါမှလှူတာကိုစားရတာပရိသတ်ဟာလွယ်လွယ်လေးရတာဘုန်းကြီးတွေအစဉ်ပြေလိုက်တာလို့မအောင်မင်းနဲ့မစားတတ်လို့ရှင်နောက်ဘဝခင်ဗျားတို့အိမ်မှာကျွတ်တို့ကဘာပြန်ဖြစ်မှန်းမသိဘူးဘာဖြစ်လို့လဲမြတ်စွာဘုရားကအဲ
ပြည့်စွက်ခန္ဓာမဆင်ခြင်မဲနဲ့စားရင်တဲ့မင်းတို့စားတာဟာတန်တွေတန်ခဲမိကြီးရဲရဲကိုဝါမျိုးနေတာနဲ့အတူတူပဲတဲ့ကြောက်စရာမကောင်းဘူးလားတခါတခါမှလူလိုက်တဲ့ဆုံးအလကားရတာပဲဆိုလွယ်လွယ်စားလို့မရဘူးဦးဇင်းတို့ကဒီဆုံးကိုပြည့်စွက်ခန္ဓာဆင်ခြင်မေတ္တာပို့ပြီးမှဖုံးမေးရတာ အဲ့ဒီလိုမဖုံးမေးဘူးဆိုတာနဲ့ဒီနေ့23နှစ်ပြည့်ညာ27နှစ်ထိုးရတယ်ဦးဇင်းဟာအဲ့ဒီတည့်ရဲ့စားလိုက်တဲ့အဟာအာရအားလုံးဟာဦးဇင်းအတွက်ကျွေးတင်သွားပြီတန်ត្រာအထိကျွေးတင်သွားပြီကြောက်စရာမကောင်းဘူးလားဘာအပြစ်မှမကြည့်ဘူးနော်မေတ္တာမပို့မဆင်ခြင်တာလေးပဲရှိတယ်ကဲနေ့ကနေ့ဆယ်ခွန်းတဲ့သွဲသိက္ခာပုဂ္ဂိုလ်ဆင်မြန်းထားတဲ့သီလနဲ့ပြည့်စုံပါတယ်ဆိုတဲ့ရတော်ဒီ
ပြစ်စွာခန္ဓာမပစင်ခြင်းမဲ့နေဖုံမေသုံးဆောင်ရင်အေးအဲ့ဒီကိုတော့တန်တွေတန်ခင်မိကြီးရဲ့ကိုခဲစားနေတာနဲ့တူပါတယ်ဆိုရင်တော့ပရိသတ်ရေမိဘနှစ်ပါးရဲ့လောကုတ္တရာအမွေတွေကိုမသိကြအောင်ဆောင်လောကီယအမွေတွေကိုတော့အပန်ယူပြီးတော့မိနေတဲ့သာသမီတွေအမေတို့အဖေတို့ထားခဲ့တဲ့အမွေတွေထမင်းလုံးတစ်လုံးတစ်လုံးကို